ကျွန်တော်ကလေးကြီးကိုလာခဲ့ရတဲ့ကြောင်းရင်းရတော့ကျွန်တော်တို့ရုပ်ရှင်လေးပင်မှာအဓိကအကျဆုံးတာဝန်ကြီးကိုရဲရင်ရင်ချမ်းသာဖို့ပြီးတော့အောင်မြင်တဲ့ဘဝလေးကိုမင်္ဂလာပြုဖို့ကာလဝါပြုဖို့တရားပြုဖြစ်ပါလေကျွန်တော်တို့နိုင်ငံကိုအိမ်မတန်စိတ်ကြီးလက်ရှိနဲ့အသက်ပေးပြီးတော့ဆွန်သားသွားတဲ့ပုဂ္ဂိုလ်ကြီးခုံပြူးတဲ့အနေနဲ့ကျွန်တော်တို့ရုပ်ရှင်ကနေပြီးတော့ပါပုံကုန်းစိုက်ထူဖို့တောင်းပေးရတဲ့နေရာမှာမောင်လူမင်းကတောင်းယူပြီးတော့ရိုက်ကူးပေးပါလေဒီရုပ်ရှင်ကြီးကျွန်တော်တို့ရဲ့မြေသားကောင်းဆောင်ကြီးဖခင်ကြီးကိုကြောင်းဆန်အကြောင်းကိုသမီးဖြစ်သူကိုယ်တိုင်ကသက်ရှိထင်ရှားဥဆောင်လမ်းညွှန်ကိုပေးပြီးတော့ရိုက်ကူးဖို့ဟာစတင်နိုင်ခဲ့တဲ့အခမ်းအနားဖြစ်တဲ့အတွက်ကျွန်တော်ဘဝမှာတကယ်ကျက်တည်ရဲ့မင်္ဂလာရှိတဲ့ဣတုနည်းမြတ်ဒီဒီကအထူးမြတ်ဆုံးနေ့တစ်နေ့ဖြစ်ကျွန်တော်ရှင်နာမှာခံစားရပါတယ်ဘုကျော်ဆန်းအကြောင်းကိုရိုက်ဖို့လိလာလေးလေးဘုကျော်ရဲ့စိတ်နဲ့စိတ်ထားညံ့ညံ့မှုကိုတည်တာလေးလေးပါပဲအပြင်မှန်ကြည့်မယ်ဆိုရင်တော့ဘုရားဆန်းခေကဘုရားဆန်းဆိုတာနဲ့အားလုံးကလက်ညှိုးထောင်ပေါင်းညိအားလုံးကသဘောတူကြည်ပြူလူလို့သမျှကောင်းညိဒီလိုအလွယ်တကူတင်ကြပါလိမ့်မယ်မဟုတ်ပါဘူးတကယ်ကိုခက်ခက်ခဲခဲပေပေမမ်းမမ်းဆင်းရဲကြီးစွာကြိုးစားကြရတာဖြစ်ပါတယ်အဲဒါကြောင့်လ ీల လေးသိရှိလေးဖြစ်ပါတယ်ဘုရားเจ้าကိုလ ీల ရင်းတဲ့ဒီရုပ်ရှင်လေးရိုက်ဖို့ကိုတော်မှပဲကျွန်တော်တို့မှအခက်ခဲတွေကြီးလိုက်တာနောက်ဆက်တွေညားလိုက်တာဒီလိုကြိုးစားပါတယ်ဒါပေမဲ့ကျွန်တော်တို့ဒီနေ့အားတော့ဖြင့်အဲဒီရုပ်ရှင်ကိုစတင်ရိုက်ကူးဖို့စတင်ရိုက်ကူးခြင်းဆိုတဲ့အခမ်းအနားအခုလိုစီကားတန်းရိုက်စွာကျင်းပနိုင်ခဲ့ပြီဖြစ်ပါတယ်အဲဒါကြောင့်အင်မတန်ကျက်တည်မင်္ဂလာရှိတဲ့နေ့ထူးနေ့များတည်းကြီးလို့ကျွန်တော်ဆိုလိုအပ်ခြင်းဖြစ်ပါတယ်နိုင်ငံရေးသမားတရားဒီကနေစစ်သေးနာပတိချုပ်ကြီးတရားအဲဒီကနေအမျိုးသားကောင်းဆောင်နိုင်ငံကောင်းဆောင်နောက်ဆုံးမြန်မာနိုင်ငံကြီးရဲ့လွတ်လပ်ရေးပြည်သူကအဖြစ်ဘလို့ကြိုးစားအားထုတ်ခဲ့တယ်ဆိုတာကိုပြောပြပါလိမ့်မယ်။ဒီရုပ်ရှင်ကနေဒီရုပ်ရှင်ကြည့်တဲ့ကျွန်တော်တို့ခေတ်ကျွန်တော်တို့ရဲ့နောက်မျိုးဆက်တွေကိုအောင်စားဆိုတဲ့လူငယ်လေးတယောက်ဘလို့တိုင်းပြည်အတွက်အသက်ပေးဆွံ့လို့ပြီးတော့ကြိုးစားပြစ်ဆက်ခဲ့တယ်။ယခုလက်ရှိဒီနိုင်ငံဒီမြေဒီရေမှာနေထိုင်နေတဲ့လူငယ်တွေကျွန်တော်တို့တွေအားလုံးဒီမြေဒီရေကိုဘယ်လိုသဘောထားမလဲဘယ်လိုတန်ဖိုးထားမလဲဒီလွတ်လပ်ရေးကိုဘယ်လိုလက်ဆက်ခံကြိုးပမ်းတည်ဆောင်ကြမလဲဒီနိုင်ငံကြီးကိုဘယ်လိုတိုးတက်ထွန်းကားအောင်လုပ်ကြမလဲဆိုတဲ့အတွေးခေါ်တွေကိုဒီရုပ်ရှင်ကပေးပါလိမ့်မယ်။ဒါပြင်ဒီရုပ်ရှင်ဟာလာမယ့်နှစ်မြန်မာရုပ်ရှင်နှစ်တရာပြည့်မှာပေါ်ပေါက်လာမယ့်ရုပ်ရှင်တစ်ကားအဖြစ်လဲကိုယ်ယူစွာနဲ့ညှို့မှန်းထားပါတယ်အဲဒါကြောင့်ဒီကားကြီးရက်ကူးစင်မှာရောရက်ကူးပြီးစီးသွားတဲ့အချိန်မှာရောကျွန်တော်တို့ရွှေရှင်လောကသားကြီးအားလုံးအနေနဲ့ကျွန်တော်တို့ဒီမှာဒီခန္ဓာတယောက်လာသူတွေအားလုံးအနေနဲ့ဒီရုပ်ရှင်ကြီးကိုပရိသတ်ရှုမှတ်ဖို့ကြက်ကြက်ပြန့်ပြန့်စီစီကားကားချပြနိုင်အောင်အားလုံးကလည်းဆက်ပြီးတော့ဝိုင်းဝန်းပန့်ဖို့ကူညီသွားကြဖို့လည်းလိုအပ်ပါတယ်ဒီကုန်းချုပ်အနေနဲ့ပြောရရင်တော့ကျွန်တော်တို့ဒီရုပ်ရှင်ကြီးကိုအခုစတင်ရိုက်ကူးဖို့ဒီနေ့ကနေကျွန်တော်တို့စတင်ပြီဖြစ်ပါတယ်။ဆုံးခိုင်းတိုင်အောင်လည်းမဖြစ်မနေမလျှော့တော့ဇွဲလုံးလာနဲ့ရိုက်ကူးသွားမယ်လို့လည်းကတိကဖို့ပြုပါတယ်။လိုအပ်တဲ့ပိုင်းကလည်းအားလုံးဝိုင်းပြီးဆက်လက်ပြီးတော့ပံ့ပိုးကူညီပေးကြဖို့ကိုလည်းကျွန်တော်အနေနဲ့တောင်းပန်လိုပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။